สาฟอร์วากรุ๊ปเนาะมีโมเมนตัมมาตะชิ้นสู้ရှိရဲ့ဒါပေမဲ့ဒီအခုဘောเนาะဒီကုဆက်ယောဂာကြီးတချို့ကြောင့်ဒါအကုန်လုံးမန်းတက်တည်ပါမမြင်အောင်လုပ်ကြတယ်ဘာမှမလုပ်ဖြစ်ဘူးဘောเนาะအဲရန်ကုန်မှာပဲရှိပြီမဲ့အိမ်ထဲမှာပဲနေပြီမဲ့ပေါ့ทีวีจีเมดแล้วป่ะแหละกูเลยเอ่อตะเชิญဆိုလို့ရှင်အဲ့လိုပဲမန်တက်ထိုင်ထိုင်အာကိုအလုတ်တချင်းဆိုရင်ဆိုမဆိုလို့ရှင်တော့အိမ်မှာအဲ့လိုဖြတ်တက်ရလဲကြိုက်တယ်ဟုတ်အာတေချာတော့ကကိုနည်းနည်းတွင်းထားတဲ့တချင်းတက်လေးပေါ့အဲ့လေးဆိုလို့ရှိရဟုတ်တချင်းအမျိုးလေးပေါ့တချင်းနဲ့လိုက်ဖတ်တာလေးရပြီးတော့ဒီအရင်တော့ဟိုကတင်ထားတဲ့ Minecraft ဆိုတဲ့တချင်းလေးပေါ့ဟုတ်ကိုရောတချင်းကြီးရတော့ကြာပြီဝါသနာပါလို့ပေါ့နော်အာအစစရာဝါဒနာပါအနုပညာနဲ့ပတ်သက်လို့ရှင်တရှင်ဆိုတာလည်းဝါနာပါတယ်ရေးရလည်းဝါဒနာပါတယ်ဇလန်းဆက်ညွန်ရေးတာအာရိယဆဝါဒနာပါတယ်ဟုတ်ကဲ့ဗလာတိုင်းနေလွန်းဆိုလို့ရှင်ဒါမဟိတာမုံမြေမနော်သူဆိုတာရယ်အဲကြိုက်လို့ဆိုတာရှိရယ်ပြီးတော့ကိုစိတ်လင်းလို့ဆိုလည်းတရှင်လေးပြတာရှိရယ်ဗောနော်သူတို့သဘောကျလို့ဆိုမဲ့ဟာလေးလည်းရှိရယ်ဟုတ်အဲသူများခံစားချက်ပဲများပါတယ်ဖြစ်တည်မှုတစ်ခုပေါ့အခြေခံပြီးတော့ရေးပြတာများတယ်ဟုတ်ကိုရယ်ချင်းနေပါအဲတင်းငိမ့်စေပါပဲကိုရယ်အေးစီပဲမနိုင်ပြောရယ်အာဒီနိပညာလို့လောက်တော့လေပို့ဆိုးတယ်ရည်စားမထားခြင်းအဲ့လိုစိတ်တော့ဖြစ်မိရဟုတ်ကျင်းနဲ့တာတာရည်လို့တော့မဟုတ်ဘူးပေါ့နော်တစ်ခါကြရင်တော့အချစ်ကတော့လိုအပ်နေရပဲလေရင်ခုန်မှုတွေစမ်းသပ်ဖို့ဆိုတာဒါလိုအပ်နေရပဲအဲ့အပေါ်မှာလည်းဟိုစိတ်ထဲမှာပဲထားလိုက်တယ်ပေါ့အများသောအဖြစ်တော့ဘာဖြစ်လို့လဲဆိုတော့ဒီကိုလုံးနေတဲ့အလုံးနဲ့ကြတော့အရင်နားလည်မှုပေးနိုင်မှာဘလောက်နားလည်မှုရှိရှိပေါ့နော်ဒါသမီးသားတစ်ပါးပါဆိုရင်တဝင်းတူတာစိတ်ကောက်တာဘာညာအဲ့လိုရှိမယ်ไอ้ตัวกูลงว่าเฉยไม่ไปไหนဖြစ်နေอ่ะวะเนาะกูบลาเอเจนต์နိုင်มาแล้วเปาะเนเน่ๆมาก็ဖြစ်มาตุ๊บักก็ไม่ဖြစ်นะกูบักก็ဖြစ်มาเปาะไอ้อะไรมีต้วยပြီးတော့ဒီအပိုင်းဟိုจောက်နေอ่ะวะเนาะဒီအပိုင်းကိုจောက်နေอ่ะဆိုတော့กูအလုံးมาเนเน่ထိခိုက်သွားมาสู้ไรပေါ့အခု solution เนี่ยလုံးဝစိတ်ကအရန်နှစ်ထားရအောင်လေกูย้ายနေရဲ့အရာတွေပုံမှာစိတ်ကအရန်နှစ်ထားရတော့ไอ้ဘက်ကိုအချိန်မပေးနိုင်ဖြစ်တာပေါ့ဟုတ်ဘုထူရေလို့အဲ့လိုရောမမီးอ่ะဟိုဘယ်လိုခေါ်မလဲမတော်တွေဝါသနာဝါဒနာရှင်အစ်မရှိတရားပေါ့နော်ဟိုပညာရှင်အစ်မဟုတ်သူအဲ့တော့ဝါဒနာရှင်ဆိုတော့ဟိုရတဲ့ဇလန်လေးတွေအဲ့လိုမျိုးပေါ့ဟိုပြောပြတာမျိုးတွေအဲ့လိုမျိုးတွေရှိရပါတော့နော်မျိုးလင့်တာပေါ့အတ္တိကမင်းမြတ်တရုပ်ဆောင်ပဲဟိုကတချင်းကတော့အပျော်ပဲလုပ်တရားကဝါဒနာအရာအပျော်လေးနဲ့ဒါပြိတက်သဘောကျလို့ရှင်လေသူတွေအတွက်ခံစားမှုထွက်ပေါက်လေးတစ်ခုပေါ့အဲ့လောက်လေးပဲမျိုးလင့်နေဟိုအဲ့လိုမျိုးကြီးတချင်းပေါ်မှာအရင်ရောကြီးကြီးမားမျိုးလင့်နေဟုတ်ပြပါအခုဆိုလို့ရှင်ဒါအခြေအနေတွေကတခြားနိုင်ငံတွေမှာဆိုရင်ဒါဆွေးရင်ညာတဲ့အခြေအနေဖြစ်နေပါတော့ကိုယ်နိုင်ငံမှာတော့ဒါဘာမှမပေါ်သေးဘူးလို့ပြောရမှာပေါ့အဲဒီတော့အဆွေးရင်လည်းမလွန်ကဲကြနေပါတော့ဟိုဒီကိုယ့်အကူကာကွယ်တင်တာလေးကာကွယ်ပြီးတော့ဒါကျမ်းမာရေးနည်းပညာရရရောဒါအများကြီးပါတော့ Facebook မှာလည်းဟိုကောလာဟလာရှိလို့ခဲ့အတီးလေးလည်းရှိရပါတော့အဲ့ဒါလေးတွေစင်ရင်တုံးသက်ပြီးတော့ဟိုစင်ရင်ကြပါလို့ဟုတ်